မင်္ဂလာပါ K Shopping ကနေပြီးတော့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်သုံးစီဒီနေ့ဆိုရင်တော့အခုတို့ K Shopping ကမိတ်ဆက်ရောင်းချပေးမှာကြတော့เนาะအခုတို့ယောက်ျားလေးတွေရော main ကလေးတွေအတွက်ကောခေါင်းလျှော်ပြီးသွားရင်မရှိမဖြစ်အသုံးပြုရတဲ့ hair dryer ကိုမိတ်ဆက်ပေးပါဗျာ hair dryer အခုတို့เนาะဈေးကွက်ထဲမှာတော့တော်တော်များများ hair dryer တွေရှိနေပြီဟုတ်တယ်เนาะအခုတို့ငယ်ငယ်တုန်းကဆိုရင်တော့ဒါခေါင်းလျှော်ပြီးသွားရင်တပတ်တွေနဲ့ပဲတုတ်တာတပတ်နဲ့ပဲမ6အောင်တုတ်เนาะတုတ်တဲ့ကဘာဖြစ်လဲဆိုရင်စံဓာတ်ကိုဒါအလွယ်တကူပျက်စီးစေနိုင်တယ်เนาะတေးကြအခုတို့ဒါမလုတ်တဲ့အခါကျတော့เนาะတပတ်နဲ့ပဲဆွတ်တုတ်တာဟုတ်အချိန်လဲပေးရတယ်เนาะအချိန်လဲတော်တော်လေးပေးရတယ်ဗျာเนาะ6ဖို့လည်းမလွယ်ဘူးအဲ့တော့အခုနောက်ပိုင်းတော်တော်များများတော့ဒီ market ထဲမှာတော့ကျွန်တော် hair dryer တွေရှိတယ်ဒါပေမဲ့အခုတို့ဒီနေ့မိတ်ဆက်ရောင်းချပေးမဲ့ hair dryer ကြတော့သူ့မှာထူးခြားစမ်းကြံမှုတွေမြောင်များစွာပါဝင်တဲ့ hair dryer ကိုအခုတို့ဒီနေ့မိတ်ဆက်ရောင်းချပေးဒါစိတ်ဝင်စားကြပဲကိုဟုတ်တယ်เนาะ okay အဲ့တော့ပထမဆုံးစတင်ပြီးတော့သူ့ရဲ့နာမည်လေးကိုကျွန်တော်မိတ်ဆက်ပေးပါမယ်သူဟာဆိုရင်တော့ USA နိုင်ငံမှာရှိတဲ့ Zero Max Technological Company ကနေပြီးတော့ design ရေးဆွဲထားပြီးတော့ကျွန်တော်တို့ဒီ China မှာကျွန်တော်တို့အစံပဲပြုလုပ်ထားခြင်းဖြစ်ပါတယ်ဗျာเนาะအဲ့တော့သူ့ရဲ့ design ကတော့တကယ်ကိုထူးခြားတယ် USA နိုင်ငံမှာရှိတဲ့တကယ်ဤပညာ company ကနေပြီးတော့ design ကိုဒါတေချာစွာရေးဆွဲထားတာဖြစ်တဲ့အတွက်သူ့ရဲ့ design လေးကိုကျွန်တော်စကြည့်လိုက်မယ်ဆိုရင်ပဲတော်တော်လေးလှပတယ်ဗျဟုတ်တယ်ဖြူရောင်လေးเนาะဖြူရောင်လေးပေါ်မှာသူကရွှေလေးကွတ်ထားသေးတယ်เนาะကွတ်ထားတဲ့ခါကျတော့ design ကဟိုအခုပုံမှန်မြင်တွေ့နေကြ hair dryer တွေထက်ကိုသူကတစ်မျိုးသူကထူးခြားနေဟုတ်တယ် okay နောက်တစ်ခုရှိတယ်ဗျ hair dryer တွေဝယ်တော့မယ်ဆိုရင်အခုတို့ဘယ်လိုမျိုးဟိုလေးလာစမ်းစစ်ပြီးတော့ဝယ်တင်လဲဆိုတဲ့အချက်လေးကိုလည်းကိုနည်းနည်းလေးရှင်းပြချင်တယ်ဗျာအဲ့တော့ hair dryer တွေကတော့အများကြီးပဲเนาะအဲ့တော့ hair dryer ဒီထဲမှာအရေးကြီးဆုံးအချက်ကဘာလဲဆိုရင်တော့ကျွန်တော်တို့လေမှုတ်တဲ့ပြင်းအားပေါ့နော်ဒါအရေးကြီးတယ်နော်ဘာလို့လဲဆိုတော့ဟိုတချို့သပင်ရှည်တဲ့ဒါအမျိုးသမီးတွေရှိတယ်ဗျာနော်သူတို့တော့ကြတော့ hair dryer လေမှုတ်တဲ့ပြင်းအားအရန်နဲတဲ့အခါကျရင်လေစံကေတာကနော်ဟိုအမြန်6သွေးဖို့ခက်ခဲသွားလိမ့်မယ်နော်အဲ့တော့ဟို hair dryer ဆိုတာလေအခုတော့မြန်မြန်သပင်6ကျင်လို့သုံးတာလေဟုတ်တယ်လေနော်အဲ့ဒါတော့ပထမဆုံးအချက်ဖြစ်ပါတယ်ဒုတိယအချက်ကတော့ဟုတ်ပြီမြန်မြန်သပင်6တာတော့ဟုတ်ပြီဒါပေမဲ့လေသပင်ထိခိုက်ပျက်စီးစေနိုင်လားဒါကိုလည်းကြည့်ရမယ်။ဟုတ်တယ် hair dryer ဆိုပြီးတော့ဟိုအရန်ပြင်းအားကောင်းနေဆိုပြီးတော့ဆွတ်ဆက်သုံးပြီးတော့တခါရှိမှသပင်တွေအကုန်ကျွတ်ထွက်နော်ဖွာလန်ကျဲပြီးတော့ဟိုသပင်မှာတခါထိပ်ပါပြောင်တဲ့ပုံစံမျိုးအထီကိုကျွန်တော်တို့ဒါစိုးစိုးဝါးသူကဖြစ်သွားနိုင်တယ်။ဘာလို့လဲဆိုတော့သူတို့မှာအဓိကအားနည်းချက်ကဘာလဲဆိုရင်သူတို့က temperature control မပါဘူး။ဘာလို့လဲကိုယ်စိတ်ကြိုက်အပူချိန်တစ်ခုကိုညှိပြီးတော့လေမမှုန့်နိုင်ဟုတ်တယ်အခုမြင်ဘူးတယ်တချို့ hair dryer ရတယ်ဝူးဆိုပြီးတော့ကောင်းပုတ်လိုက်တယ်ဒါဘာလဲဆိုတော့သူ့မှာအပူပဲပါလေပူပဲထွက်နေတာလေပူပဲထွက်နေတာလေအေးဆိုတော့လေဟိုခလုတ်က2ခုလောက်ပဲပါဟိုဘက်ဒီဘက်ပြောင်းပြီးတော့မှုတ်တဲ့ခါကျတော့တိတ်ပြီးတော့အဆင်မပြေဘူးเนาะအဲ့တော့အဓိကဒါလည်းသတိထားမယ့်အချက်က temperature ကိုစိတ်ကြိုက် control လုပ်နိုင်ရမယ်နောက်တစ်ခုအရေးကြီးတာပါလဲဆိုတော့เนาะဒီလေမှုတ်တဲ့ပြင်းအားကိုလေကိုယ်တိုင်ကိုကြထိန်းချုပ်နိုင်ရမယ်အတိုးရှော့လုပ်နိုင်အတိုးရှော့လုပ်နိုင်ရမယ်ဘာလို့လဲဆိုတော့ဟိုတချို့သပင်တိုးတယ်နော်တချို့နေရာလေးနည်းနည်းလေးပဲကိုကဟိုပပလေးပဲလေမှုတ်ချင်တဲ့အချိန်ကျမှ तू ကဟိုပြင်းအားအရင်နဲ့သွားမှုတ်တဲ့ခါကျလဲသပင်ကပျက်စီးသွားနိုင်တယ်နော်အဲ့တော့ဟုတ်ပြီဗျာအရေးကြီးတဲ့အချက်က temperature ကိုကိုယ်တိုင်ကိုကြထိန်းသိမ်းနိုင်ရမယ်နောက်တစ်ခုကဘာလဲလေမှုတ်တဲ့ပြင်းအားကိုလည်းကိုယ်တိုင်ကိုကြထိန်းချုပ်နိုင်ရမယ်နောက်ဆုံးအရေးကြီးဆုံးအချက်ကဘာလဲဆိုရင်တော့နော်သူ့ရဲ့အထဲမှာ negative ion ဆိုတဲ့ function ပါမပါion တက်သူကကြောက်ဘာလဲဆိုတော့ညီမသူကကြောက်အဓိကတော့စံကေတာပျက်စီးမှုကိုအဓိကသူကထိန်းပေးမှာအဓိက negative ion ပေါ့နော်သူကကြောက်ဘယ်လိုနေရာမှာကျွန်တော်ဒီ negative ion တွေကိုအများဆုံးတွေးတတ်လဲဆိုရင်တော့ကိုတို့ဒီတောတောင်တွေထဲသွားမယ်ဆိုရင်ရေတကွန်လေးရေတကွန်လေးတွေအောက်ခြေမှာဒီ negative ion လေးရေမုံရေမွှားလေးတွေလေအဲ့လိုမျိုးနေရာကိုရောက်သွားရင်ဘာဖြစ်လဲအခုတို့မြို့ထဲမှာနေတာနဲ့ဒီတောထဲကိုသွားပြီးတော့ရေတကွန်နားကိုရောက်သွားပြီဆိုတော့စိတ်ကတစ်မျိုးဖြစ်သွားတယ်ပျော်သလိုလိုကြည်နူးသလိုလိုလူကကိုယ့်ကိုလန်းဆန်းနေတာဟောအဲ့ဒီဓာတ်ကိုကျွန်တော်တို့ဒီ hair dryer ထဲမှာတခါတည်းသူကထည့်သွင်းထားတယ်ဗျာသူကခလုတ်ပါပြီးသား negative ion ဒီထုတ်တဲ့ခလုတ်ပါပြီးသားအဲ့တော့ကျွန်တော်တို့ hair dryer လေမှုတ်လိုက်တဲ့အချိန်တိုင်းမှာဘာဖြစ်လဲဆိုတော့ဒီထွက်လာတဲ့လေထဲမှာသူကဒီ negative ion ဓာတ်တွေအကုန်လုံးပေါင်းပြီးတော့ကိုယ့်ရဲ့သပင်ကိုလာရိုက်ခတ်မှာအဲ့တော့ဘာဖြစ်လဲဆိုတော့ဟိုအကိုတို့ကဒီ hair dryer ကိုလေမှုတ်ပင်မဲ့လေတကယ်တော့သူ့ရှိကထွက်လာတဲ့လေကကြတော့အစောကရေတကွန်လေးတွေနားမှာရှိတဲ့လေကိုကိုယ့်ရဲ့သပင်မှာလာရိုက်ခတ်မှာအဲ့တော့သပင်ကဘာဖြစ်လဲဆိုတော့ဟိုပုံမှန်ဟိုလေဘူးကြီးပဲလာရိုက်ခတ်တဲ့ပုံစံမဟုတ်ဘဲနဲ့သူကတကယ်ကိုဟိုလန်းဆန်းတဲ့တက်ကြွတဲ့အဲ့ဒီလေလေးတွေကကိုယ့်ရဲ့စံသားလေးတွေကိုလာပြီးရိုက်ခတ်တဲ့အခါမှာဘာဖြစ်လဲဆိုတော့ဒီသပင်ကလည်းသူကဒီ
အောက်ဆီဂျင်ဓာတ်ကလိုတယ်လေလူတဲ့အခါကျတော့တကယ်ကိုဒီ negative ion ပါတဲ့လေကဆန်သားလေးတွေလာရိုက်ခတ်တဲ့အခါမှာသပင်ကပို့ပြီးတော့တန်ဆွမ်းလာနိုင်တယ်ပြီးတော့ဆောင်းနာပြောခဲ့သလိုပဲသပင်ကျွတ်တာတွေပါလေအလွယ်တကူမဖြစ်နိုင်ဘူးပြီးတော့စံကေတာကျန်းသွားတဲ့ပုံစံမျိုးတွေနော်သပင်သားကျန်းတယ်လို့ပါလို့အဲ့လိုမျိုးပုံစံမျိုးလေအခုဒီ negative ion ပါတဲ့လေလေးနဲ့ပြန်ပြီးတော့ကိုကဒါအသုံးပြုမယ်ဆိုရင်တော့ကိုယ့်ရဲ့စံကေတာကတော့ပုံမှန် dryer တွေတက်ဆိုင်သူကပုံမှုပြီးတော့ဒီကျန်းမာတန်ဆွမ်းတဲ့ဒီစံကေတာကိုရရှိစေနိုင်တယ်ဗျာကိုယ်တချို့ dryer တွေကကြတော့အဲ့လိုမျိုးမှုတ်လိုက်လို့ရှိရင်လေချောချောလေးဖြစ်သွားတယ်တော့အဲ့လိုမျိုးကျန်းသွားတာလေနော်သိတာတယ်ဟိုစပင်းတွေကလေရှုပ်သွားတယ်အောက်ဖျားတွေပေါ့နော်ဖျားနှစ်ခွဖြစ်သွားတဲ့ပုံစံမျိုးတွေပြီးတော့စံသားတွေလုံးသွားတယ်နော်အဲ့လိုမျိုးပြီးတော့ကင်လိုက်ရင်ကြမ်းဖြစ်နေတယ်ဒါတော့အဓိကဟုတ်ပါတယ်နော် hair dryer ကြပါတချို့ကြတော့လေမသိဘူးဗျာရှမ်ပူကတော့အကောင်းစားသုံးတယ်ဒါပေမဲ့တကယ်တမ်းကိုဒီ hair dryer နဲ့မှုတ်တဲ့အခါမှာရိုးကျွန်တော်တို့ပုံစံရှိတဲ့ hair dryer တွေကိုသုံးပါများတဲ့အခါမှာဟာစပင်းတွေကျွတ်တယ်စပင်းတွေဘာဖြစ်တယ်ညာဖြစ်တယ်တကယ်တော့တကယ် source ကိုသူတို့ရှာလိုက်တဲ့အခါမှာဒီ hair dryer ကြောင့်ဖြစ်တယ်ဆိုတာသူတို့ကမသိဘဲနဲ့ဒီ shampoo ပုံပဲအပြစ်တင်နေကြတာ။ Okay အဲ့တော့ကျွန်တော်တို့ zero mass hair dryer လေးကိုတစ်ချက်ကြည့်လိုက်အခုကြီးညာနေတဲ့အချိန်မှာအောက်မှာပြေးနေတဲ့ဖုန်းနံပါတ်ကိုဖုန်းဆက်ပြီးတော့မှာယူမယ်ဆိုရင်တော့19000နဲ့900ကျပ်ထဲနဲ့ရရှိနိုင်မှာဖြစ်ပါတယ်19000နဲ့900ကျပ်ထဲနဲ့ရရှိနိုင်မှာဖြစ်ပါတယ်ကြည့်လိုက်မယ်သူ့ကိုကြည့်လိုက်မယ်ဆိုရင်ဆောနာကျွန်တော်စပြီးတော့ဟိုရှင်းပြသလိုပဲเนาะသူ့ရဲ့ဒီဇိုင်းလေးကတော့တကယ်ဆွဲမှတ်ဖို့ကောင်းတယ်ဒီဇိုင်းကိုကြည့်လိုက်မယ်ဆိုရင်ဟိုရှေးရိုးလည်းအရန်မဆန်ဘူးဗျဟုတ်တယ်เนาะသူ့ရဲ့ဒီဇိုင်းကကြည့်လိုက်မယ်ဆိုအရန်ဟိုရှေးရိုးဆန်တဲ့ဘက်ကိုမသွားဘူးဟိုလူကြီးရောလူငယ်ရောအတွက်ကိုအဆင်ပြေတဲ့ဒီဇိုင်းကိုသူကထုတ်ထားတာသူ့ပုံစံလေးနဲ့ classic ဆန်တယ်နော်ဟိုအဖြူရောင်ပေါ်မှာမှဘေးနားမှာရွှေလေးတွေသူကကွတ်ထားတယ်ကွတ်ထားတဲ့ခါမှာတော်တော်လေးကိုလှပတယ်ဗျရွှေရောင်တော့မဟုတ်ကွယ်သူ rose gold ကလာဟုတ်တယ် rose gold လေးဟုတ်တယ် rose gold လေးနော် rose gold လေးသူကဘေးနားမှာကတ်ထားတယ် okay ဒါကတော့သူ့ရဲ့ပထမဆုံးကျွန်တော်စတွေ့တယ်သူ့ရဲ့ design ပေါ့နော်ပြီးတော့အနောက်မှာပြုတ်လုပ်ထားတဲ့ဒီ motor မှာပေါ့နော်ဒီ cover လေးဟုတ်တယ်ဒီ cover လေးကလည်းတကယ်ကိုသူကောင်းမွန်တဲ့ဒီ stainless steel ကိုမှနော်ဒီမှာတေးကြလေးသူထုတ်လုပ်ထားပေးတယ်နော်ပြီးတော့အရှိကိုကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်လည်းအထဲမှာသူဒီ coin တွေကို coin ချောင်းကြီးတွေပဲမမြင်ရဘူးသူကတေးတေးတက်တက်လေးအထဲမှာနီးစနစ်ကြကြကိုဒီ temperature အတွက်ကိုသူတေးကြသူထုတ်ထားတာအထဲမှာဟိုလိုမျိုး coin တန်းကြီးတစ်ခုတည်းမြင်နေတာမျိုးမဟုတ်ပြီးတော့သူကကော်က plastic မဟုတ်ဘူးသိလားဟုတ်လားသူကဒီ compound သားဟိုမှာအပေါ်မှာမှသူကဟိုတရေလေးနည်းနည်းပါသေးတယ်ဩညနည်းနည်းကင်ကြည့်လိုက်လုံးဝ plastic အသားလို့မဟုတ်ဘူးဟုတ်တယ်နော် plastic သားမဟုတ်ဘူးနော်တရေလေးအဲ့လိုမျိုးဟုတ်တယ်နော်ဆီလီကွန်လိုမျိုးဟုတ်တယ်ဆီလီကွန်လေးနည်းနည်းလေးသူအထဲမှာသူထည့်ထားတယ်အဲဒါကြောင့်ကင်လိုက်တဲ့ခါမှာ
သူ့ရဲ့အသားဟိုကော်သားကြီးကိုတော့ထိနေရတယ်လို့မျိုးမဟုတ်ဘဲနဲ့တကယ်နူးနူးညံ့ညံ့လေးနော်အသားလေးကိုတကယ်မသိဘူးဒီမှာဟိုလူတယောက်အသားကိုလာပြီးထိနေတယ်လို့ပဲနော်ကန်ရတဲ့ feeling อ่ะနော်တော်တော်လေးကိုနူးညံ့နေဗျာနော်သူ့ရဲ့ဒီ cover ပေါ့နော်အုပ်ထားတဲ့အသား okay ခလုတ်တွေကိုကျွန်တော်သွားပြီးတော့ကြည့်လိုက်မယ်ခလုတ်တွေကိုကြည့်လိုက်တဲ့အခါမှာပထမအဆုံးဒီမှာအပြာရောင်ခလုတ်လေးတွေ့ရလိမ့်မယ်နော်အဲ့ဒီအပြာရောင်ခလုတ်လေးရဆိုရင်တော့ကျွန်တော် negative ion ကိုထုတ်လုပ်ပေးတာဆောနာကတို့ပြောခဲ့တဲ့ရေတကွန်နားမှာရတဲ့ဒီရေမိုးရေမွားတွေထဲမှာတွေ့တဲ့ negative ion ကိုဒီခလုတ်နဲ့ကိုကစိတ်ကြိုက် control လုပ်ပြီးတော့ထုတ်လို့ရတယ်အဲ့လိုမျိုးသူက negative ion ကသူတောက်လျှောက်သူကထုတ်တာမဟုတ်ဘူးလေသူကဒါကိုဖိထားမယ်ပြီးရင် negative ion နည်းနည်းထွက်မယ်ပြီးရင်ဟိုကုံသွားတဲ့ချိန်ဒါကိုပြန်ဖိမယ်သူကထပ်ပြီးတော့ထွက်မယ်အဲ့လိုမျိုးပုံစံလုပ်ထားတာနောက်တစ်ခုကဒီမှာဘာထပ်တွေ့လဲဆိုတော့သူ့ရဲ့ဒီဟိုပါပေါ့ကျွန်တော် temperature ပေါ့နော်1 2 3ဆိုတော့ဒါဆိုရင်ဟိုဘလောက်ပဲဟိုအပူဆုံးထားမှာလားနော်နည်းနည်းလေးပဲပူကျင်တာလားဒါမှမဟုတ်အေးဘက်ကိုသွားကျင်တာလားဆိုတာကိုကျွန်တော်ဒီမှာ temperature ပြန်ပြီးတော့ရွေးလို့ရသေးတယ်နောက်တစ်ခုကဒီအောက်မှာကျတော့ fan speed ဘယ်လောက်ထိပြင်းရနဲ့သွားကျင်တာလဲနော်လေမှုတ်တာကိုဘယ်လောက်ထိနော်ဒီလေကိုထွက်ကျင်တာလဲပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ရွေးချယ်လို့ရအောင်ခလုတ်ကလည်း3စင်ဘာလို့လဲအခုပုံမှန်မြင်မှုတဲ့ hair dryer တွေကျတော့ခလုတ်တစ်လုံးနှလုံးလောက်ပဲပါဟိုအပေါ်1 2အဲ့လောက်ပဲပါတယ်ပြီးတော့ဒီနော်အပူအေးအဲ့လိုမျိုးလောက်ပဲပါတယ်ကျွတ်ပါရဲ့အပူအေးတောင်မပါဘူးဒီတိုင်းပဲအပူကြီးပဲလားအပူကြီးပဲဟုတ်ပြီဒီမှာတော့ကျွန်တော်ခလုတ်ပါသူက3ခုတခါတည်းထည့်သွင်းထားတယ်နောက်ထပ်တစ်ခုကသူ့ရဲ့ဒီလေမှုတ်တဲ့ပြင်းအားလဲဝက်400တိတိရှိတယ်ဗျာ400တိတိတော်တော်ပြင်းနော်ဝက်400တိတိရှိတယ်ပြီးရင်တော့ကျွန်တော်လက်တွေ့စမ်းသပ်ပြမယ်โอเคသူ့ရဲ့လေမှုတ်တဲ့စွမ်းအားလဲဝက်400တိတိရှိတယ်နောက်တစ်ခုအခုထပ်ပြီးတော့တတိထားမိတာသူ့ရဲ့အတန်အတန်သူ့ရဲ့အတန်ကလည်းတော်တော်ဟိုဗာပေါ့ဟိုအရန်ကြီး hair dryer ဆိုပေမဲ့လည်းကျဲလောင်ပြီးတော့အဲ့လိုမျိုးကြီးမဖြစ်ဘူးနော်ဟို hair dryer ထဲမှာသူကအတန်တိုးတဲ့ဘတ်မှုသွားတယ်တချို့ hair dryer တော်တော်များများအတန်ရမ်းကျဲကိုရဲ့ဟူး hair dryer မိုးလိုက်တအိမ်လုံးစပင်မုံနေနာကတ်ထားအရန်နိုင်ညီးရွာနော်ဟုတ်တယ်အဲ့တော့ तू ကကြတော့တကယ်ကိုအတန်ကိုလည်းเนาะ decibel အနည်းဆုံးဖြစ်အောင်လို့ तू ကခြုံပြီးတော့ဒါ तू ထုတ်လုပ်ထားခြင်းဖြစ်ပါတယ်အဲ့တော့အခုတို့ဒီနေ့ဒီ zero max ဆိုတဲ့ hair dryer လေးကိုအခုတို့ရောင်းချမဲ့ဈေးနှုန်းလေးကြီးညာပေးမယ်နောက်တစ်ခုကဘာလဲဆိုရင်ဒီ zero max hair dryer ကိုဝယ်တဲ့ customer တိုင်းအတွက်ကို तू ကအာမခံအနေနဲ့1 year ထည့်ထားပေးတယ်1 year လားအဲ့တော့ဒါဝယ်ထားပြီးတော့စိတ်ချလက်ချသုံးဒီတစ်နှစ်အတွင်းမှာဟိုတစ်ခုခုဖြစ်တယ်ဆိုတာနဲ့ကျွန်တော်ဒီကုမ္ပဏီကိုပြန်ပြီးတော့ဖုန်းဆက်ဒါကုမ္ပဏီကလဲစရာရှိတဲ့အပိုင်းကိုတို့လဲပေးမယ်เนาะတကယ်လို့အစ်စ်လဲစရာလိုတယ်ဆိုရင်လည်းအစ်စ်တစ်လုံးပြန်ပြီးတော့ကျွန်တော်တို့ကုမ္ပဏီဘက်ကနေပြီးတော့ပြန်ပြီးတော့လဲပေးမှာဖြစ်ပါတယ်အခုကြီးညာနေတဲ့အချိန်မှာအောက်မှာပြေးနေတဲ့ဖုန်းနံပါတ်ကိုဖုန်းဆက်ပြီးတော့မှာယူမယ်ဆိုရင်တော့19000နဲ့900ကျပ်ထဲနဲ့ရရှိနိုင်မှာဖြစ်ပါတယ်19000နဲ့900ကျပ်ထဲနဲ့ရရှိနိုင်မှာဖြစ်ပါတယ်
လိုက်မယ်ဆိုရင်ဒီမှာသူ့ရဲ့ design လေးကတော်တော်လေးကိုဆွဲမှတ်ဖို့ကောင်းတယ်။ Okay အခုလက်တွေ့ပြမှာကြတော့ဗာလဲဆိုတော့သူ့ရဲ့ပြင်းအားဟုတ်တယ်ပြင်းအားလေပြင်းအားပုံမှန်ဒီ hair dryer နဲ့ရှင်လိုက်မယ်ဆိုဘယ်လောက်ထိပို့ပြီးတော့ပြင်းလဲဒါအရန်ကိုအရေးကြီးတယ်။ Okay เนาะအဲ့တော့အခုတို့เนาะစပြီးတော့အခုတို့ကြည့်လိုက်ကြမယ်ဒီမှာဆိုရင်အခုတို့စပင်ရှိမယ်အဲ့တော့ဒီမှာပထမဆုံးစတွေ့တဲ့ခလုတ်လေးကအပြာရောင်ခလုတ်လေးเนาะဒီအပြာလေးကဘာအတွက်လဲဆိုရင်အစောကပြောခဲ့တဲ့ရေတံခွန်တွေနားကိုသွားလိုက်ရင်အခုတို့ရတဲ့ဒီ negative ion okay အဲ့တော့ negative ion ကကိုလိုတလောက်ကိုချိန်ညှိပြီးတော့ထုတ်ပေးလို့ရတယ်တောက်လျှောက်သူလွတ်ချင်တာလားဒါတခုတော့ရှိတယ်ကို negative ion ထုတ်ချင်တဲ့အချိန်ကျရင်တော့ဒီအပြာ button လေးကိုကျွန်တော်တို့ဖိထားပေးရမယ်ဗျာနှိပ်ပေးထား okay အဲ့တော့စပြီးကြည့်လိုက်မယ်ဒီမှာဆိုရင်အခုတို့လေကိုအေးဆုံးကိုရွေးလိုက်မယ် speed 1ထားလိုက်မယ်ပြီးတော့ negative ion ထုတ်မဲ့အားလေးကိုအခုတို့နှိပ်ထားလိုက်ရင်ဒီဟာဒီမှာတော်အေးတာလေဟုတ်တယ်နော်တော်လေးကိုနည်းညောအနေနဲ့ခံကြည့်လိုက်ဒီမှာတကယ်ကိုတဘာဝလေအတိုင်းကို तू ကအေးတယ်ပြီးတော့ဒီမှာ negative ion ခလုတ်ကိုကျွန်တော်နှိပ်ထားတဲ့အတွက်ကြောင့်အသက်တောင်ရှူလို့ကောဒီကတွက်တဲ့လေကလေတော်တော်လက်လက်ဆက်ဆက်ကိုလေကအေးပြီးတော့ तू ကထွက်တာဗျာ okay ဒါကတော့တိုက်နေတယ်လို့ပဲနော်ဒါကတော့ speed 1ဖြစ်ပါတယ် level 1ပေါ့နော်ကြည့်လိုက်မယ်level 1တောင်မှဒီလောက်ထိပြေးတယ်เนาะသူ့ရဲ့ပြင်းဟာ okay level 2နှိပ်ကြည့်လိုက်မယ်ဟိုဒါဆိုအဝေးဆွဲပြီးတော့အဝေးကြီးပဲเนาะတော်တော်ရသေးတယ်လေကเนาะတော်တော်ရသေးတယ်အိုးတော်တော်ပြင်းတယ်ဗျเนาะဟုတ်တယ်တော်လေးကိုပြင်းတယ်ဒါဆိုတော်တော်ဝေးနေပြီအကိုဆိုလို့ရှိရင်เนาะဒါနောက်ကိုထပ်ဆုပ်လို့ရသေးတယ်ဆုပ်လို့ရသေးတယ်ရှင်းနေထပ်ပေးကြည့်okay အဲ့တော့သူ့ရဲ့ဒါလေမှုတ်တဲ့ဒီပြင်းအားလဲတကယ်ကိုဒါတော်တော်လေးကိုဒါပြင်းအားထဲမှာပါပါတယ်အဲ့တော့နောက်တစ်ခုပါလဲဆိုရင်သူ့ရဲ့ဒီအရှိမှာတော့ဒါထုံးစံတိုင်းပဲเนาะ hair dryer တွေမှာအခုလိုပါနေကြ okay ရပြီเนาะ clip ဆိုတာနဲ့ရပြီဒါဆိုကိုကြိုက်တဲ့ direction ကိုရွေးပြီးတော့လေမှုတ်လို့ရတယ်เนาะဒါဆိုရင် one direction ပါเนาะဟာမိုက်တယ်အေးဟုတ်တယ်လွယ်လေးပဲအတန်အခုညီမလေးအတန်နားထောင်ကြည့်တဲ့အခါမှာလဲဟိုအရန်ကိုစူညံပြီးတော့အဲ့လိုမရှိဘူးဟိုသူ့ရဲ့ဒီတသက်မှတ်ထဲပဲအတန်လေးကဖြည်းဖြည်းလေးပဲသွားနေတာအိမ်မှာတလုံးဆောင်ထားလိုက်ရင်ဟုတ်တယ်เนาะအိမ်မှာရှိနေတဲ့ညီကိုမောင်နှမတွေเนาะအဖေတွေအမေတွေအကုန်လုံးဝိုင်းပြီးတော့သုံးလို့ရတယ်ဗျာ1 year အာမခံလဲကျွန်တော်တို့ထည့်သွင်းထားပေးသေးတယ်အခုကြီးညာနေတဲ့အချိန်မှာအောက်မှာပြေးနေတဲ့ဖုန်းနံပါတ်ကိုဖုန်းဆက်ပြီးတော့မှာယူမယ်ဆိုရင်တော့19000နဲ့900ကျပ်ထဲနဲ့ရရှိနိုင်မှာပဲဖြစ်ပါတယ်19000နဲ့900ကျပ်ထဲနဲ့ရရှိနိုင်မှာပဲဖြစ်ပါတယ်
ကျွန်တော်တို့မောင်နှမ2ယောက်ကြီးညာနေတဲ့အချိန်မှာအောက်မှာပြေးနေတဲ့ဖုန်းနံပါတ်ကိုဖုန်းဆက်ပြီးတော့မှားယူမယ်ဆိုရင်တော့ရရှိနိုင်မယ့်ဈေးနှုန်းက19000နဲ့900ကျပ်ထဲနဲ့ရရှိနိုင်မှာပဲဖြစ်ပါတယ်တော်တော်လေးတန်တယ်တော်တော်တန်တာပေါ့ကိုဘာလို့လဲဆိုပုံမှန် negative ion ပါတဲ့ဟာတွေဆိုရင်ဈေးကြီးတယ်3-4,000လောက်ရှိမယ်နော်အဲ့လောက်ရှိမယ်ဗျာเนาะအခုဒီမှာကျတော့အာမခံနေနဲ့လဲ1 year ပါတယ်ပြီးတော့ဈေးနှုန်းကျတော့လဲဒါလူဒန်းစိတ်သုံးနိုင်တဲ့ဈေးနှုန်းဗျာတော်တော်လေးတန်တယ်ကိုတော့ဝယ်ခြင်းသွားပြီတလုံးเนาะအဲ့တော့19500ကျပ်ဆိုတဲ့ဈေးနှုန်းနဲ့ hair dryer တစ်လုံးကိုရရှိမှာဖြစ်ပါတယ်အဲ့တော့အိမ်မှာကျွန်တော်ဒီ hair dryer တစ်လုံးစောင့်ထားလိုက်မယ်ဆိုရင်เนาะအကိုတွေရောညီမတွေရောဒါเนาะအဖေရောအမေရောဒါအားလုံးဝိုင်းပြီးတော့ဒါတေးချာเนาะဒါအသုံးပြုတဲ့နဲ့ဒါ hair dryer ဖြစ်ပါတယ်အဲ့တော့ zero max ဆိုတဲ့ကျွန်တော်ဒီတစ်စိတ်ကိုလည်းကျွန်တော် YouTube မှာကျွန်တော်ဝင်ပြီးတော့ကြည့်စီလိုပါတယ်เนาะ www.youtube.com မှာကျွန်တော်ဝင်ကြည့်မယ်ဆိုရင်တော့ zero max hair dryer ဆိုပြီးကျွန်တော်ရိုက်ရှာလိုက်မယ်ဆိုရင်တော့ထပ်မံပြီးတော့ဒါကောင်းကျိုးတွေเนาะဒါဘယ်လိုမျိုးထုတ်လုပ်ထားတဲ့ပုံစံတွေကိုပါကျွန်တော်ဝင်ရောက်ပြီးတော့လေ့လာနိုင်မှာပဲဖြစ်ပါတယ်ဗျာအဲ့တော့19500ကျပ်ဆိုတဲ့ဈေးနှုန်းကတော့တကယ်တန်တယ်ဗျာအဲ့တော့အခုချိန်ဖုန်းဆက်မှသာလင်ဒီဈေးနှုန်းနဲ့ရရှိမှာပဲဖြစ်ပါတယ်โอเคအဲ့တော့ညီမလေးနောက်လာမယ့် K shopping အစီအစဉ်တွေမှာလည်းဘလို့ပစ္စည်းအသစ်ဆန်းလေးတွေကိုအခုလိုမိတ်ဆက်ပေးအောင်လဲဆိုတာကိုပိတ်သက်ကြီးကကျွန်တော်တို့မောင်နှမ2ယောက်နဲ့အတူတူလိုက်ပါပြီးတော့ကြည့်ရှုလိုက်ကြရအောင်ဗျာ